ဒီကလေးလာမယ်သင်ခန်းစာတော့ကျွန်တော်တို့ Adobe Indesign Myanmar မှာလိပ်စာကဲဖိတ်စာကဲလေးတွေပြုလုပ်တဲ့နည်းလေးဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့A4 စာရွက်တူရဲ့ယူလိုက်မှာပေါ့နော် A4 စာရွက်ယူပြီးရင်တော့ဒီနေရာမှာကိုဖိတ်စာကဲလိပ်စာကဲတွေကိုရေးဖို့အတွက် type 2ကိုယူပါတယ် type 2ကိုယူပြီးတော့ကျွန်တော်တို့လိုသလောက်ဆွဲလိုက်တာပေါ့နော်ရောဒီနေတာဆွဲလိုက်တယ်ဒီအပေါ်မှာ ruler bar တန်းလေးရှိတယ်ဒီကလေး ruler bar လေးကဒီလိုမျိုးပြောင်းနေခင်းနေရင်တော့ ruler bar လေးကပြောင်းနေခင်းရင်တော့ကျွန်တော်တို့ control R ကိုနှိပ်ပါမယ် control R ကိုနှိပ်ပြီးရင် right click ထောက်ပြီးတော့ inches ကို select ပေးလိုက်ပါနော်inches ကိုရွေးလိုက်ပါနော်ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာကျော်ဝင်ပါနော်ကိုဘိုကျော်ဝင်ဒါဆိုရင်ဒီကောင်လေးကိုကျွန်တော်တို့ center ပို့ဖို့အတွက် paragraph formatting controls ကိုလာပါမယ်ဒီအလေး justify center align center ကိုနှိပ်လိုက်ပါနော်ဒါဆိုရင်ဒီကောင်လေးကိုနည်းနည်းအောက်ကိုထည့်ချရှင်နေဆိုရင်တော့သူ့ကိုထည့်ခေါက်လိုက်ပါနော်တို့တော့ control select ပေးမယ် control A နဲ့ select ပေးလို့ရပါတယ် control A control shift greater than အကြီးလုပ်လို့ရပါတယ်ဒီကောင်ကိုအပေါ်ပြင်တက်ချင်တယ်ဆိုရင်လည်းကျွန်တော်ကဒီကနေပြီးတော့တက်လိုက်လို့ရတာပေါ့နော်ဒီကောင်လေးကိုအောက်ကိုနည်းနည်းလေးရှာမယ်အောက်ကိုနည်းနည်းထည့်ရှာမယ်ဆိုတော့ဒီနေရာလေးမှာနော်ဒီကောင်ကိုနှိပ်လိုက်နော် character formatting နှိပ်မယ်နှိပ်ပြီးတော့ဒီကောင်လေးကိုဒါဒီမှာနော် baseline shift လေးကိုနှိပ် baseline shift ကအောက်ကိုနည်းနည်းထည့်ချလိုက်တယ်ပြီးရင်ဒီကောင်လေးကို font size နည်းနည်းထည့်ကြည့်ပါမယ်ဒီနေတာပါနော်တက်ဒီကောင်ကဘယ်နှစ်လဲမှရှိလဲကျွန်တော်တို့ကြည့်အောင်3လက်မှ2လက်မှ3လက်မှလောက်ယူမယ်သို့မဟုတ်ဒီကနေကျွန်တော်ဒီကနေ1လက်မှ2လက်မှနော်1လက်မှ2လက်မှ3လက်မှယူမယ်ဆိုရင်ဒီတိုင်းဆွဲတော့လိုက်1လက်မှ2လက်မှ3လက်မှအောက်ကိုရောဘယ်လိုယူမလဲကျွန်တော်တို့ right click down inches မှာဒီမှာကြတော့3လက်မှပေါ့နော်1လက်မှ2လက်မှ1လက်မှ2လက်မှဒီနေထား2လက်မှနဲ့2စိတ်2လက်မှ1စိတ်လောက်ယူမယ်ဒီအပေါ်ကြတော့3လက်မှအခွဲ3လက်မှနဲ့2စိတ်ယူမယ်နော်3လက်မှ2စိတ်ဒါဆိုရင်ဒီနေရာလေးမှာဒီကောင်ကို bold လုံးမယ် bold ဆို regular ဖြစ်နေပါတယ်ဒီနေရာမှာနော် character formatting ဆိုတဲ့နေရာမှာ regular ဖြစ်နေပါတယ်အဲ့ဒါကိုကျွန်တော်တို့ကbold font ဆိုပြီးတော့နှိပ်ပါမယ်ပြန် font size လေးကိုနည်းနည်းကြီးပေးပါမယ်ဘို့ကျော်ဝင်ပေါ့နော်အနားခေါက်လိုက် MITDC အနားခေါက်ပါမယ်MITDC မြန်မာ Information Technology Development Center ရန်ကုန်ဆိုပြီးတော့အဲ့ဒါလေးကို select ပေးပါမယ် select ပေးပြီးတော့သူကိုMITDC ရန်ကုန် font size နည်းနည်းသေးပါမယ်MITDC ရန်ကုန်ဆိုပြီးတော့နော်ပြန်ကျွန်တော်တို့ကဒီနေရာကနေ line တန်းကိုဘိုကျော်ဝင်းဆိုတဲ့နာမည်လေးကို line တန်းနဲ့တားပါမယ် line 2ကိုယူပါတယ်ဒါကတော့ line 2 keyboard ပေါ်အားဆိုရင်တော့ slash ပေါ်ရှိတယ်ပေါ့နော်
line 2လေးကိုယူပါတယ်ဒီမှာသူလေးပြထားပေးပါတယ်ဒီတင်ငင်တောင်းနဲ့လဲလို့ရှိရင် line 2ကိုရောက်တော့ပါတယ်ကဲဒီကောင်ကိုဆွဲတဲ့အခါမှာ shift key လေးကိုနှိပ်ပြီးတော့ဆွဲလိုက်ပါကဲဒါကြောင့်ဒီနေရာလေးမှာကျွန်တော်တို့ line နဲ့လေးတစ်ခုရသွားရင် MITDC Myanmar Information Technology Development Center ရန်ကုန်ပြန်အောက်မှာကျွန်တော်တို့ထည့်ပြီးတော့ရေးပါမယ် PH PH ဖုန်းနံပါတ်သူ့ကိုစိုက်သေးပါမယ် Paragraph setting left ကိုကပ်ပါမယ် left ကိုကပ်ပြီးရင်တော့ကျွန်တော်တို့တော့ပုံမှန်အနေထားထားပါမယ်ပုံမှန်အနေထားဆိုတော့ font character formatting controls ကိုလာပါမယ် character formatting control ဆိုတဲ့ baseline shift ကို0အနေထားပြင်ထားပါမယ်ဒါဆိုရင်ပုံမှန်ဖြစ်သွားပြီပေါ့နော်ပုံမှန်ဒါဆိုရင်ကျွန်တော်တို့နောက်ထပ်ဖုန်းနံပါတ်တစ်လုံးကိုထည့်ထည့်ပါမယ်နောက်ထပ်ဖုန်းနံပါတ်တစ်လုံးထည့်ထည့်ဖို့အတွက်09 09789178910978910 53270 53270 line 大呀 H L A line T H line 大完呀 line 大呀 line 大呀 township T S B township line 大呀 township အလေရွာ A L A E အလေ Y W A အလေရွာအလေရွာပတောက်လန်း D A U K ပတောက် street S T R A D street ပတောက် street အလေရွာပတောက် street ရန်ကုန်ကျင်းဒီကောင်လေးတွေကိုကျွန်တော်တို့ကနေပြီးတော့စင်တာထားပါမယ် paragraph formatting လာပါမယ် justify center ကိုနှိပ်ပါမယ်ဒီကောင်လေးတွေတော့စင်တာလေးတွေပေါ့နော် save လုပ်ပါမယ် save ဒီနေရာမှာ list card visiting card လို့နာမည်ပေးပါမယ် VISITIN visiting CRDS cards visiting cards save လုပ်ပါမယ် save လုပ်ပါမယ် MITDC ရန်ကုန် Myanmar Information Technology Development Center နော်ရန်ကုန်ဖုန်းနံပါတ်3992893293 399289935323နော်ကဲဒါဆိုရင်ဒီကောင်လေးကိုကျွန်တော်တို့ကနေပြီးတော့ပြီးပေါ့နော်ပြီးပြီဆိုရင်ကာလာလေးတွေထည့်ချင်ရင်လည်းထည့်လို့ရတယ်တကယ်လို့မထည့်ချင်ဘူးဆိုရင်လည်းဒီတိုင်းကျွန်တော်တို့က copy ပေါ်ရုံပဲပေါ့နော်ဒီကောင်ကိုဒီဘက်ကိုထပ်ပေါ်ဖို့အတွက် right click ထောက်ပါမယ် right click ထောက်ပါမယ် copy လုပ်ပါမယ် copy right click ထောက်ပါမယ် paste ရှာပါမယ် paste ဒါကြောင့်ဒီကောင်တစ်ခုကို select ပေါင်းပေးပါမယ် select ပေါင်းပြီးတော့ order နဲ့နေပြီးတော့အောက်ကိုဆွဲချပါမယ်
order နဲ့နေပြီးတော့အောက်ကိုဆွဲချပါမယ် order နဲ့ပြီးပြီးတော့အောက်ကိုဆွဲချတဲ့အခါမှာ shift click ကိုထည့်နှိပ်ပါမယ် control keyboard ပေါ် control 0 ကိုနှိပ်လိုက်ပါ control 0 view မှာ control 0 ဒီပါဒီမှာ fit page in window control 0 နော်ဒါဆိုပုံမှန်နေတာအပြင်ဆိုရင်ကျွန်တော်တို့ကနေလေ6ရှေ့ရတာပေါ့နော်တကယ်လို့ဒီကောင်နောက်ထပ်တစ်မျိုးနဲ့ကျွန်တော်တို့တွေဘယ်တစ်စောင်းလေ့ကျင့်နေဆိုရင်လည်းလေ့လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ကဒါနမူနာအနေနဲ့နိပညာအရပဲသင်ပေးတာဖြစ်တဲ့အတွက်ပေါ့နော်ရှေ့ရပဲလုပ်ပါမယ်တင်းသားတွေအနေနဲ့ကြတော့ကိုလိုသလိုဘယ်တစ်စောင်းလဲလေ့ကျင့်နေဆိုရင်လေ့လို့ရပါတယ်ဒါရောကျွန်တော်ပြင်ပြီးတော့ဒီကောင်လေးတွေအကုန်လုံး select ပေးမယ် delete လုပ်လိုက်မယ်ဒီကောင်လေး delete လုပ်လိုက်မယ်ပေါ့နော်ဒီကောင်လေး delete လုပ်မယ်ဒီကလို့ဒီကောင်တစ်ခုကိုကျွန်တော်တို့ကနေပြီးတော့ right click ထောက်တယ် right click ထောက်ပြီးတော့ transform rotate 90 degree CW ကိုနှိပ်လိုက်ပါတယ်ဒါဆိုရင်ဘယ်တစ်စောင်းလေးဖြစ်သွားတာပေါ့နော်ကဲဒါဆိုရင်ဒီကောင်အကုန်လုံးကို select ဝင်နေမှာ right click ထောက်တယ် right click ထောက်ပြီးတော့ transform rotate 90 degree CW ကဲဒါဆိုရင်ဒီကောင်တစုတစ်ခဲလေးဖြစ်သွားတာပေါ့နော်ကဲဒီကောင်ကကျွန်တော်တို့အတွက်3ခုလောက်အဆင်ပြေမလား right click ထောက်မှ copy right click ထောက်မှ paste ဒီမျိုးဆိုရင်တော့တိတ်မညီဘူးပေါ့နော်ကျွန်တော်တို့တွေပြန်ပြီးတော့ဒီကောင် order နဲ့ဆွဲမယ် copy ကူးတဲ့အခါမှာဒီနည်းစနစ်ကတော့အကောင်းဆုံးပေါ့နော် order နဲ့ဆွဲမယ် order နဲ့ဆွဲနေတဲ့အချိန်မှာ shift key လေးကိုထည့်နှိပ်လိုက်ပါဒါဆိုရင်3ခုရသွားတယ်နော်ကဲဒီ3ခုလုံးကိုတပြိုင်နဲ့တည်းကျွန်တော်တို့က select ပေးပါမယ် order လေးနဲ့ဖြည့်ပြီးတော့အောက်ကိုဆွဲချလိုက်ပါမယ်ဒီနေထားလောက်နောက်ထပ် order လေးနဲ့ဖြည့်ပြီးတော့ထည့်ဆွဲလိုက်ပါမယ်ဒါဆိုရင်ဒီနေရာမှာလက်စာခဲက9ရွက်ဆန်းတာပေါ့နော်9ရွက်ဆန်းတယ်ဒါဆိုရင်ဒီကောင်ကိုကျွန်တော်တို့တွေprint ထုတ်ရှင်တယ်ပေါ့နော် print ထုတ်ရှင်တယ်ဆိုရင်တော့ file ကနေပြီးတော့ print မှာ print ထုတ်မယ်ဆိုရင်တော့ကျွန်တော်တို့ဒါ copies ကတော့1ပေါ့နော်1ပဲထုတ်မယ်ဒီနေရာမှာ printer ရွေးပေးရမယ် printer add 1800နော်ဒါဆိုရင်setup file ကိုတော့ပါမယ် letter size ဖြစ်နေတာပေါ့နော်အဲ့မှာကျွန်တော်တို့ A4 size ကိုရွေးပေးရမယ်နော် A4 နဲ့ထုတ်မှဖြစ်တဲ့အတွက်နောက်ပြီးတော့ဒီကောင်ကorientation က down လိုက်တော့မှဖြစ်တဲ့အတွက်ဒီကောင် down လိုက်ယူပါမယ်ပြီးရင်တော့ print ထုတ်လိုက်ပေါ့နော်ဒါဆိုရင်ဒီမှာသူပြောတာ not ready ဆိုတာကြိုးအရှိတ်ဆက်မရှိသေးဘူးပေါ့နော်ကြိုးထိုးပေးလိုက်လို့ရှိရင်သူကသူ automatic သူထွက်လာလိမ့်မယ်နော်ဒါဆိုရင်ဒီ Adobe Indesign CS ထဲမှာလက်စာကဲလောက်တန်းလေးမလို့မျှော်လင့်ပါတယ်အားလုံးပဲအဆင်ပြေကြပါစေ